တခါကဘင်ကြီးတစ်ပါးဟာအကြာကြာပြေဆုံးနေပေမဲ့သူဟာစိတ်ချမ်းမြေ့မှုလုံးဝမရခဲ့ပါဘူးအဲ့ဒါနဲ့နန်းတွင်ရှေ့ပြော်ဆရာတယောက်ရဲ့ညွှန်ပြချက်ရတယောက်တည်းခီးထွက်ရမယ်လို့ပြောလိုက်လို့ဘင်ကြီးကခီးထွက်လာပြီးဒေါ်ရင်တနေရာရောက်မှာအဲ့ဒီကနေကန်တွေရဲ့တမန်တော်တူးနဲ့တွေ့ဆုံပြီးတော့သူဟာစိတ်ချမ်းမြေ့လာတယ်လို့ခံစားပြီးတမန်တော်ကိုနန်းတော်ထဲခေါ်သွားဖို့အတွက်အဲ့ဒီနေကန်ရွာသားတွေကိုအပေးယူလုပ်ခဲ့ဖို့တမန်တော်ကဘင်ကြီးစီကမြေအားတွေကိုတောင်းပြီးရွာသားတွေအတွက်ပေးခဲ့ပါလိမ့်ဒီလိုနဲ့ခစ်တွေပြောင်းလဲလာတော့ဘင်ရဲ့သားစဉ်မြေဆက်တယောက်ဖြစ်တဲ့သူကမြေတွေကိုပြန်သိမ့်ဖို့ကြိုးစားလာတဲ့ခါမှာတော့တချို့ကိုးကွယ်မှုရှေးထုံးတွေကလည်းပယ်ထားလို့မရဘူးဆိုတော့နတ်ကိုးကွယ်မှုယူဆလေးတွေကိုဖန်တီးကဖော်ပြထားတဲ့ဇန်ညွန်ဒရိုက်တာရီရှာရှက်တီကကိုယ်တိုင်လည်းသေုပ်ဆောင်မင်းသားဖြစ်နေသေုပ်ဆောင်ဇက်တာမီဂေါ်ဒါကေရှော်ရီအာချာကူမာရိုနဲ့အတူဘယ်လိုရီထူးဆန်းတဲ့ဇာလန်းလေးဖြစ်2022ခုနှစ်ထွက်ကန်တာရာဆိုတဲ့ဇက်ကားလေးကိုတင်ဆက်ထားလဲဆိုတာကိုတော့ဒီနေ့မှကြည့်ရှုခံစားမှာဖြစ်ပါတယ်ခင်ဗျာဒီတော့စီစဉ်လို့မစားခင်မှာကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ထားပေးပါအောင်ခင်ဗျ။ဗီနာကောင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်နောက်ထပ် video အသစ်တွေတင်သိနိုင်မှာဖြစ်ပါလိမ့်။ဆိုတော့အထူးတောင်းဆိုချင်တာတစ်ခုကကျွန်တော်ရဲ့ channel မှာ video လေးတွေဆက်ပြီးတော့တင်နိုင်ဖို့ရေရှည်ရက်တည်နိုင်ဖို့အတွက် VPN လေးဖွင့်ပြီးတော့ကြည့်ပေးကြဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျ။ဆိုတော့အားလုံးပဲဆင်သင့်ပြီးပြီဆိုရင်ဒီနေ့စီစဉ်လေးကိုကျွန်တော်စလိုက်ရအောင်ပါခင်ဗျာ။1848ခုနှစ်လောက်တုန်းကမူတန်ဂူနာဆိုတဲ့နယ်မြေကနေပါရူဗန်နာဆိုတဲ့နယ်မြေထိအုပ်ချုပ်နေရတဲ့ဘင်းကြီးတစ်ပါးဟာဘာမဆိုပြေဆုံးနေပေမဲ့သူလိုအပ်နေတာတစ်ခုဖြစ်တဲ့စိတ်ချမ်းမြေ့မှုကိုမရနိုင်ဘူးဖြစ်နေတာပါ။အဲ့ဒါနဲ့သူဟာရှေးပြေဟော်ဆရာတယောက်ကိုခေါ်ပြီးသူ့ရဲ့ဇာတာကိုကြည်ခိုင်းလိုက်တော့သူတယောက်တည်းခီးထွက်ရမယ်လို့ဆိုလာပါလေ။အဲ့ဒါနဲ့ဘင်းကြီးကလည်းခီးတစ်ခုကိုအစပြုတ်ခဲ့ရပါလေ။ဘင်းကြီးကတယောက်တည်းခီးထွက်လာရင်ဒေါ်ကြီးတစ်ခုတည်းကိုရောက်လာတော့အဲ့ဒီနယ်မြေမှာနေထိုင်ကြတဲ့နေကန်တွေကိုးကွယ်ကြတဲ့တမန်တော်နဲ့တွေ့ပြီးတော့ဘင်းကြီးရဲ့စိတ်ဟာချမ်းမြေ့လာခဲ့ပါတော့တယ်။အဲ့ဒါနဲ့ဘင်ကြီးကလည်းအဲ့ဒီတမန်တော်ကိုနန်းတော်ထဲခေါ်သွားဖို့အတွက်ရွာသားတွေအတွက်တမန်တော်ကအော်လိုက်တဲ့တန်ကြားတဲ့အထိလေယာမီအများကြီးကိုပေးခဲ့ရမယ်ဆိုပြီးအပေးယူလှုပ်လာရတော့တာပါအဲ့ဒီလိုနဲ့ရွာသားတွေအတွက်လေယာမီတွေကိုပေးရခဲ့ပြီးဘင်ကြီးကတမန်တော်ကိုနန်းတော်ထဲကိုခေါ်ခဲ့လိုက်ပါလိဒီလိုနဲ့ခေတ်တွေဆက်ဆက်ပြောင်းလာပြီးတော့1980ခုနှစ်လောက်ကိုရောက်လာတဲ့ခါမှာဘရင်ဆွေစဉ်မျိုးဆက်ရဲ့လူတစ်ယောက်ကသူတို့ဘိုးဘွားပိုင်လေယာမီတွေကိုပြန်လိုချင်တဲ့အတွက်ဘုံမေမျိုးကနေတမန်တော်ရဲ့နေမီကရွာလေးကိုရောက်လာခဲ့ပါလိသူရောက်လာတော့တမန်တော်ရဲ့ကိုစားပြုလူတစ်ယောက်ဟာရွာကကိုးကွယ်ကြတဲ့တမန်တော်ဝင်ပူးဖို့အတွက်ဘူတာကိုလာဆိုတဲ့အကကိုကပ်ပြီးတော့ပူဇော်ရတာကိုထိုင်ကြည့်နေရလို့စိတ်မရှိတော့ပဲဘုံမေကနေသူရောက်လာတာဟာဒီလိုကာပွဲကိုကြည့်ဖို့မဟုတ်ဘူးလို့သူကိုခေါ်လာရတဲ့နေကန်လူကြီးကိုပြောတော်တာပါနေကန်လူကြီးကလည်းမြေရှင်ကိုစကားပြောလေးဆင်ခြင်ပေးဖို့တောင်းဆိုပြီးဒီဘက်ကလူတွေကလေယာမြေတွေကိုတမန်တော်စီအတ်ထားကြတာလို့ဆိုလိုက်ပါလေ။ဒါကြောင့်လဲနေမီကအေးချမ်းနေတာကြားပါပြီလို့လဲပြောလိုက်တာပါ။မြေရှင်ကလည်းတမန်တော်ကအဲ့ဓာတွေကိုပြန်ပြီးတော့စွန့်ကျဲလို့မရဘူးလားလို့ပြောလိုက်ပြီးဒီမြေတွေသာပြန်ရရင်ကာလာတန်ဖိုးပေါက်ဈေးကမနှဲဘူးလို့ပြောပါလေ။နေကန်လူကြီးကလည်းအဲ့ဒီလိုလုပ်ရင်တမန်တော်ကိုဂရိမတီတယ်လို့ပြက်မှာဆိုတော့မလွယ်ဘူးလို့ပြောပါလေ။မြေရှင်ကလည်းခမရတို့ပြောနေတဲ့တမန်တော်ဆိုတာကြီးကိုတော်ပါတော့ဗျာ။ဒါအီးပဲတစ်ချိန်လုံးပြောနေတာစိတ်ကုံလာပြီလို့ညီးပါတော့လေမြေရှင်ကလည်းခေပညာတတ်လူတယောက်ဆိုတော့ဒေါ်နယ်ရီရဲ့ရိုးရာကိုးကွယ်ပူဇော်မှုတွေကိုအယုံကြည်မရှိတော့အတိမတ်ပြုတ်မပေးနိုင်တာပါဒါပေမဲ့လော်ဂီရေးရာထဲမှာနေထိုင်နေသေးတော့နေမြေလိုက်ကိုးကွယ်မှုတွေဟာတကယ်အသက်ဝင်မှုရှိတဲ့အတွက်စော်ကားလို့မရပါဘူးမြေရှင်ကတော့ခေရေးစီးချောင်းအရာဘာမှနားမလဲပဲနေကန်လူကြီးကိုပြောပါလေခင်ဗျာမလုံနိုင်ဘေးပင်နေကျုပ်ကတော့တရားဥပမာဖြေရှင်းမယ်ဆိုတာကြီးပါပဲတမန်တော်ဝင်စည်းခံမဲ့သူကလည်းဘူတာကိုလာကကိုကာရင်နဲ့မြေရှင်ရဲ့ရှေ့မှာရက်ကာကြည့်နေတော့မြေရှင်ကတမန်တော်လားပြဆက်သေုပ်ဆောင်လားဆိုပြီးစကားတိုက်ခံပြောနေလို့တမန်တော်ကလည်းပြဆက်သေုပ်ဆောင်ဆိုရင်သူကတော်တဲ့ကိုပြေးဝင်သွားမယ်အနောက်ကနေလိုက်ကြည့်လို့သူ့ကိုရှာတွေ့ခဲ့ရင်သူဟာတာမန်သေုပ်ဆောင်တတ်တတ်ပဲဖြစ်ပြီးသူကတမန်တော်အစ်စ်ဆိုရင်တော့မြေရှင်ကနေမြေပြန်ယူဖို့တရားယုံတတ်တဲ့အခါအဲ့ဒီတရားယုံလှေကားတက်မှာပဲတိပါလိမ့်မယ်ဆိုပြီးတော့ပြန်ပြောလိုက်ပြီးမိတုတ်တချောင်းကိုယူကတော်တဲ့ကိုပြေးဝင်သွားခဲ့ပါတော့လေတဏျာရောက်မှာတမန်တော်ဟာဇီဝိုင်းကြီးတစ်ခုလိုမိရီနဲ့ကွင်းကပျောက်ကွယ်သွားခဲ့ပါတော့လေ
အဲ့ဒီတမန်တော်ကိုစားပြုလူမှာရှိပါဆိုတဲ့သားတယောက်ကြံခဲ့ပါသေးတယ်။မြေရှင်ဆိုတဲ့လူကလည်းတမန်တော်ကိုစော်ကားလိုက်လို့တရားရုံးလေကားတက်မှာပဲသွေးအံပြီးတည်သွားခဲ့တာပါ။ဒီလိုနဲ့1990ခုနှစ်လောက်ရောက်လာတဲ့ချိန်မှာအဲ့ဒီရွာလေးရဲ့ကံပါလာဆိုတဲ့နှစ်စဉ်ရိုးရာကျွဲပြိုင်ပွဲတစ်ခုကိုကျင်းပနေကြပါလိမ့်။ရွာရဲ့ထင်ကြပွဲလေးဖြစ်တော့တရွာလုံးကလည်းစီကားတိုက်မြိုက်စွာနဲ့ပျော်ရွှင်နေကြပါလိမ့်။အဲ့ဒီကျွဲပြိုင်ပွဲမှာပါဝင်ကြမယ်သူတွေကလည်းကိုကျွဲနဲ့ကိုအစင်းသိဖြစ်နေကြပါပြီ။အဲ့ဒီထဲမှာမှနှစ်စဉ်စုအမြဲရတဲ့ရှီပါဆိုတဲ့တယောက်လည်းပါဝင်ပါပဲ။ဒီနေ့မှာတော့ပြိုင်ပွဲမှာစုရတဲ့သူတို့အတွက်စုကြီးဖြစ်ဆိုင်ကယ်စည်းကိုကြော်ညာထားတာကိုတွေ့ရပါလိမ့်။အဲ့ဒါတွေကိုဦးစီးကျင်းပပေးတဲ့သူကတော့အရင်တစ်ချိန်ကတမန်တော်ကိုစော်ကားလို့သွေးအံပြီးတော့သေသွားတဲ့သူရဲ့သားဖြစ်သူမြေရှင်ကြီးဒီဗန်ဒရာစူတာပဲဖြစ်ပါလိမ့်။ဒီမြေရှင်တထေးကတော့သူ့အဖေနဲ့မတူပဲအပေးကန်ရရောပြီးတော့ရွာသူရွာသားတွေကိုကြိရှုပေးတယ်ဆိုပြီးအားလုံးကချီးကျူးကကြိုဆိုနေကြတော့တာပါသူ့ရဲ့သားလေးတယောက်လည်းပါလာခဲ့ပါလေသူ့ရဲ့သားလေးကတော့မွေးရပါမတန်ဆွမ်းအကြောဆွဲယောဂါဖြစ်နေတာပါအဲ့ဒီမြေရှင်ကြီးဒီဗန်ဒရာဆူတာဟာရောက်ချင်းမှာပဲကားတွေကထွက်လာတာနဲ့ရွာကကလေးတွေကိုမုတ်ဝဲကျွေးဖို့ပတ်ဆံထုတ်ပေးတော့တာပါပဲအတော်ရရောတဲ့ပုံလေးပေါက်ပါလေကြပြိုင်ပွဲကစတင်နေပါပြီကိုရဲ့ကျွဲကိုစီနဲ့အစွမ်းကုန်စူးစမ်းပြိုင်ဆိုင်ကြပါလေ။အားလုံးကထင်ထားသလိုပဲရှီပါကပဲစံချိန်ချိုးသွားခဲ့တာပါ။အဲဒီမှာမြေရှင်စူတာရဲ့ကျွဲလည်းပါဝင်ခဲ့ပါလေ။ပြိုင်ပွဲပြီးသွားလို့စူတွေကြေညာတဲ့ခါမှာတော့ရှီပါကဒုတိယဖြစ်ပြီးမြေရှင်စူတာရဲ့ကျွဲကပထမနေရာမှာကြေညာလိုက်လို့ဒိုင်လူကြီးနဲ့ရှီပါတို့စကားအများကရန်ဖြစ်ကြပါတော့တယ်။ဒိုင်လူကြီးကမြေရှင်ဘက်ကနေမျက်နှာလိုက်ပြီးတော့လှုပ်လိုက်တာပါ။ဒီလိုနဲ့လူများနဲ့ရှီပါတယောက်တည်းရန်ဖြစ်ကြပေမဲ့နောက်ဆုံးမှာရှီပါကိုမနိုင်တော့လို့အားလုံးကထွက်ပြေးကြတာကိုရှီပါကလိုက်ရင်းနဲ့လမ်းမှာသူ့ရဲ့အမေကရက်ဆောင်နေပြီးရှီပါကိုပားရိုက်လိုက်ပါတော့တယ်။မြေရှင်ကလည်းသူ့လူတွေကစီကံတိုင်းအမှတ်မပေးလို့ဆုံးမနေတာကိုရှီပါတို့ကကြည့်ပြီးတော့သဘောကျနေတော့တာပါ။ပြီးတော့မြေရှင်ကစုရဆွဲပြားနဲ့စုအတွက်ပေးထားတဲ့ဆိုင်ကယ်ကိုရှီပါအတွက်ထုတ်ပေးလိုက်ပါတော့တယ်။ပြီးတော့မုတ်ဘိုးတွေပါပေးလိုက်သေးတာပါ။ဒါကိုရှီပါကဘေးထဲမှာခြာထားတဲ့အကောင်စားရက်တွေကိုကြည့်ပြီးလိုချင်နေလို့မြေရှင်စူတာကလည်းမင်းတို့တောက်ချင်ယူသွားလေဆိုပြီးပေးလိုက်ပါသေးတယ်။ရှီပါတို့ကလည်းဝမ်းသာပြီးတော့စူရဆိုင်ကယ်ကြီးနဲ့ပြန်လာကြတော့တာပေါ့။ပြီးတော့ရွာဝင်မုံဆိုင်လေးမှာဆိုင်ကယ်ကိုရပ်ထားပြီးတော့သူရခဲ့တဲ့ဆွဲပြားလေးကိုရွာထဲပတ်ကြွားပါတော့တယ်။တချို့ရွာသားတွေကတော့သူ့ကိုအိမ်မှာတော့ဘာမှအသုံးမဝင်တဲ့သူလို့ဝေဖန်ကြတာပါ။အိမ်ပြန်ရောက်တော့သူ့ကျွဲကြီးတွေကိုအစာချွေးပြီးတော့နောက်နေလဲစံချိန်ချိုးအောင်စူးစမ်းဖို့အတွက်ပြောနေပါလေ။ပြီးတော့လေသူ့တငယ်ချင်းတွေရှိတဲ့လေကွင်းကတဲလေးမှာတောက်စားနေကြပြီးအမဲလိုက်ကြဖို့တိုင်မီနေကြတော့မှသူ့ရဲ့အမေရောက်လာလို့သူ့ရဲ့ကိုပိုင်စခန်းလေးဖြစ်တဲ့တစ်ပင်ကြီးဘော်ကအင်္ဂလိပ်ဘော်ကိုတက်ပြေးပါတော့လေ။ရှိပါရွာထဲမှာဟိုဆက်ဆက်ဒီဆက်ဆက်နဲ့နေပြီးတော့အမဲလိုက်တာတွေလုပ်နေတာကိုသူ့အမေကမကြိုက်လို့အမြဲတမ်းလိုက်ပြီးတော့စူပူနေတာပါ။အခုလဲအမေဖြစ်သူကဒုံတချောင်းနဲ့စူပူနေတာကိုတစ်ပင်ဘော်တက်ပြေးလို့သူမိကလည်းအိမ်ပြန်လာရင်အတုဘခန္ဓာပြင်ထားမယ်မှတ်လို့ကျင်းပြီးတော့ပြန်သွားခဲ့ပါလေ။အရိရွာလေးရဲ့တေတော်ဦးစီးယုံမှာအရာရှိအစ်စ်ရောက်လာပြီးရွာထဲကမဲလိုက်သူတချို့ကိုခေါ်ကားအပြစ်ပေးနေပါလေ။လက်ရှိအစ်စ်ရောက်လာတဲ့တေတော်အရာရှိကစီကံအလွန်တင်းကျပ်ပြီးရွာသားတွေဟာအရင်လိုတစ်ခုတ်ဝါခုတ်အမဲလိုက်ရတာအရင်လိုမလွတ်လပ်ကြတော့ပါဘူး။အဲဒီချိန်သူတို့ရဲ့တေတော်ဦးစီးရောက်လာပြီးတော့အမဲလိုက်တဲ့ရွာသားတွေကိုအပြစ်ပေးနေတဲ့မူရလီဆိုတဲ့အရာရှိကိုအဲ့ဒီလောက်ထိမလုပ်ဖို့ရွာသားအနေနဲ့အစဉ်ပြောင်းနေဖို့ကိုပြောနေခဲ့ပါလေ။နောက်ရမှာလဲရာရှိမူရလီယာအစိုးရပိုင်းတစ်တော့ကျိုးဝိုင်းကိုတိုင်းတာနေတော့ရွာတွေကလူတွေကတောထဲကနေယူနေကြအကိုင်းခတ်တွေထင်းတွေခုတ်ပြီးတော့တဲလာတာကိုတွေ့လို့ခေါ်ပြီးတော့အစိုးရပိုင်းတစ်တော့တွေကယူရင်ပြင်မှုမြောက်တာမတည်ဘူးလားလို့စူငေါ့နေတော့အမဲလိုက်ထွက်နေတဲ့ချီပါကရောက်လာပြီးအရင်တည်းကသူတို့လုံနေကြတာတွေဖြစ်လို့ဘာမှဝင်မပြောဖို့မူရလီကိုပြန်ပြောကရွာသားတွေကိုလည်းလုံစရာရှိတာဆက်လုပ်ဖို့ပြောလိုက်ပြီးပြန်ထွက်သွားခဲ့ပါလေ။မူရလီကလည်းသူ့လက်အောက်ကရာဂူဆိုတဲ့သူကိုဒီညကစပြီးတော့ကင်းလှည့်ဖို့အတွက်ဥဆောင်ထားလိုက်လို့ပြောလိုက်ပါလေ။အဲဒီညမှာပဲရှီပါတို့ဖွဲ့ကလည်းအမဲလိုက်ပြီးတော့ရလာတဲ့တောဝက်သားနဲ့သူတို့ရဲ့တဲလေးမှထမင်းစားကြပြီးရှီပါကတော့သူ့ရဲ့စခန်းပေါ်တက်အိပ်ပါတော့လေ။ရှီပါအိမ်မဆိုးတွေမကြာခဏမတ်လိရှိပါလေ။အခုလည်းအိမ်နေချင်းနဲ့အိမ်မဆိုးမတ်ပြီးတော့လန့်နိုးလာခဲ့တာပါ။အဲ့ဒါနဲ့အိမ်ပြန်ပြီးသူ့မိနာကိုဝင်အိပ်ပါတော့တယ်။အမေဖြစ်သူကလည်းသူ့သားကိုစောင်းနေပါလေထချုံပေးလိုက်ပါသေးတယ်။မနေ့ရောက်တော့သူ့မိဟာသူတို့အိမ်ကခွေးကတ
တော့ဝက်အယိုးကိုက်နေရကိုတွေးလို့ဒါပြေသူကအိယာတော်မထသေးဘူးစူပူချိန်မောင်းပြီးတော့တုံနေကြိုက်နေလို့ရှီပါလဲထပြေးရပါတော့လေသူငယ်ချင်းတွေကလည်းရောက်လာလို့သူနဲ့သူဆိုင်ကယ်ပေါ်တက်လိုက်ပြီးပြေးရပါသေးတယ်တာဝန်ကိုရမ်းသီးတတ်နေတဲ့တတော်ရာရှိမူရလီကလည်းတိတ်ခုတ်တဲ့သူတွေကိုအစိုးအစီတင်ပြဖို့ဓာတ်ပုံကြိုက်နေတော့မြေရှင်ရဲ့လူယုံစူရာကာကရောက်လာပြီးမြေရှင်ကမုံစားကြွဖို့အတွက်လာအကြောင်းကြားတာပါဆိုပြီးတော့လာဖိတ်သွားခဲ့ပါလေအဲ့ဒီမှာညာဘက်ကင်းလဲရတဲ့သူလူရာဂူတို့ရောက်လာပြီးညာကတနတ်တန်ကြားလို့လာပြီးတော့တရင်ပို့ကြပါလေရှိပါတော့အုပ်စုတော်ဝဲပစ်တဲ့တနတ်တန်ပေါ့ရာဂူတို့ကလည်းတနတ်တန်ပဲကြားပြီးလူတွေတော့မတွေ့လိုက်ကြောင်းပြောပြခဲ့တာပါမြေရှင်ရဲ့အိမ်မှာလည်းရှိပါကသူတို့ရလာတဲ့တော်ဝဲပေါင်ကိုခွဲပြီးတော့လာပေးရင်နဲ့မြေရှင်စူတာကထမင်းကျွေးနေလို့တခါတည်းထိုင်စားနေကြပါလေပြီးတော့စူတာကရှိပါကိုမြေပိုင်ဆိုင်မှုစာရွက်စာတမ်းတွေကိုတတော်ရာရှိကဆင်းကောက်နေလို့ဒေချာတင်ထားကြဖို့တွက်လဲမှားလိုက်တာပါရှိပါတို့ပြန်လာတော့တတော်ရာရှိမူရလီတို့ရောက်လာပါလေအရာရှိကောက်တာနဲ့စူတာချက်ချင်းပဲလက်ဆောင်ပစ္စည်းတွေကားပေါ်တင်လိုက်လို့သူ့လူတွေကိုပြောလိုက်ပါလေပြီးတော့လဲမူရလီကိုလက်ဖက်ရည်နဲ့ဧည့်ခံပါလေပြီးတော့စူတာကစပြီးဒီရွာကလူတွေကိုနည်းနည်းတော့တီးခံပြီးတော့ဆက်ဆံဖို့အတွက်ပြောပါလေအရင်ရာရှိတုန်းကတော့သူနဲ့ပြေလည်တယ်လို့ပြောလိုက်ပြီးမူရလီကိုလည်းဖြစ်နိုင်ဘာပြဿနာမှမရှိအောင်နေပေးဖို့တောင်းဆိုပါလေမူရလီကလည်းဘာပြဿနာမှမရှိအောင်နေရင်ရပါလေသူကတော့သူ့အလုပ်သူလုပ်ရမှာပဲလို့ပြောခဲ့တော့တာပါပြီးလာတဲ့မူရလီကလည်းလှုပ်ရှားရှိသေးလို့ပြန်လိုက်အောင်မယ်ဆိုပြီးတော့ပြန်သွားခဲ့ပါတော့တယ်တရမရွာရဲ့ရိုးရာတမန်တော်ပူဇော်တဲ့ဘူတာကိုလာကာပွဲချိန်ကိုရောက်လာလို့ကျင်းပနေကြပါလေအဲ့ဒီမှာရန်တွေဖောင်းနေကြတာကိုအရာရှိမူရလီကဘာလုပ်တာလဲမေးလိုက်တော့သူ့လူကရှင်းပြပါလေအရာနဲ့မူရလီကကားထုတ်ပြီးအဲ့ဒီကိုသွားပါတော့လေဘူတာကိုလာအကားအတွက်ပြင်ဆင်နေကြတဲ့လူတွေလည်းအလုတ်ကိုစီနဲ့ရှုပ်နေကြတာပါမြေရှင်ကလည်းရောက်လာပြီးတော့ကလေးတွေကိုမဟုတ်ဘိုးပေးနေပါသေးတယ်ရှိပါကလည်းမြေရှင်လာလို့သွားနှုတ်ဆက်မလို့ဟာကိုအနောက်ကပါလာတဲ့လီလာဆိုတဲ့မိန်းကလေးကိုတွေ့တာနဲ့မြေရှင်ကိုကြော်သွားပြီးတော့ငန်းနေပါသေးတယ်ပြီးတော့အစားအသောက်တွေဝေဖို့အတွက်ရှိပါကကူလုံပေးနေရင်လီလာကိုလိုက်ချနေတော့တာပါလီလာထိုင်တဲ့နေရာကိုတွေ့တော့အိုင်းနေရာတဝိုက်ကိုမုတ်ဝေဖို့အတွက်သူကတာဝန်ယူလိုက်ပါလေလီလာကိုလည်းငန်းရင်မုတ်လဲဝေရင်ပေါ့ခင်ဗျာစားတော့ပြီးတော့ကုန်ကြလို့လက်ဆေးတဲ့နေရာမှာလီလာကိုရှိပါကသွားပြီးတော့မိတ်ဆက်ပါလေအမှန်တော့လီလာကရွာကထွက်သွားပြီးတနေတစ်ကြိမ်မှာပညာသွားတင်နေတာပါအခုမှပြန်အောင်လာလို့ရှိပါကပြန်ပြီးတော့မိတ်ဆက်နေရတာပါပြီးတော့လေလီလာရဲ့ဘိုက်ခေါက်ကိုဆွဲလင်ကစနောက်ပြီးပြေးပါတော့လေတရွာသေးသားတွေဆိုတော့လေဒီလိုပဲပေါ့ခင်ဗျာအဲ့ဒီချိန်မှာမူရလီကရောက်လာပြီးဘာလို့ရန်နေဖောင်းနေကြတာလဲလို့ဆိုကပြဿနာရှာဖို့လုပ်နေလို့ရှိပါကလည်းရောက်လာပြီးတော့သူ့ကိုမခံလေးစားနဲ့လှုပ်ပြပါတော့တယ်မူရလီကလည်းသူ့ရဲ့တမန်တော်ကိုစော်ကားလာလို့ပြဿနာပိုကြီးလာပြီးမြေရှင်ကဝင်ပြီးတော့ဖြေရှင်းပေးမှပဲလူစုကွဲသွားပါတော့တယ်အဲ့ဒီမှာပဲရှိပါနဲ့မူရလီတို့ရဲ့စိန်ခေါ်မှုတွေစလာခဲ့တာပါနောက်ရမနက်မှာတော့ရှိပါကအိမ်မဆုတ်မှတ်ပြီးတော့လန်နိုးလာပြန်ပါတယ်အမေဖြစ်သူကလည်းမိဘမှာချက်ပြုတ်နေရင်းနဲ့နေလို့ရိုင်းဆိုင်ကောင်ကအဲ့လိုဖြစ်တာမထူးဆန်းပါဘူးလို့ပြောပြီးတော့စူပူနေတာပါအဲ့ဒီချိန်မှာလီလာကသူ့အဖေရောက်လာလို့ရှိပါကလည်းညကဘိုက်ကိုလိန်ဆွဲလိုက်တဲ့အတွက်သူ့ကိုများပြဿနာလာလောက်တာလားလို့ထင်ပြီးတော့လန့်နေတာပါဒါပေမဲ့လီလာဖေကတစ်တော့ရာရှိကိုပွဲချန်လိုက်တာအရန်ကောင်းတာပဲဆိုပြီးပြောရင်းနဲ့လီလာတို့ကတစ်တော့ရုံမှာအလုပ်ဝင်ဖို့ရှိပါကိုမြေရှင်းစီသွားကပ်ပေးဖို့အကူအညီလာတောင်းတယ်ဆိုတာတည်သွားတော့မှရှိပါကလည်းတတ်ပြင်းချရပါတော့တယ်အရာနဲ့မြေရှင်စီကိုလိုက်ပို့လိုက်ပါလေမြေရှင်ကလည်းလုပ်ပြရမှာပေါ်လို့ပြောလိုက်တော့လီလာဝမ်းတာပြီးရှိပါကိုထင်ကြည့်ပြီးတော့ပြန်ကြိုက်သွားခဲ့ပါတော့လေလီလာကလည်းတစ်တော့ရုံမှာဝန်ထမ်းဖြစ်နေအလုရသွားခဲ့တော့တာပါအလုဝင်ကစားမှာပဲယာရှိမူရလီယာအစိုးရရဲ့အမိန့်ကြောင့်ရွာရဲ့မြေယာတွေကိုတိုင်းတာပြီးတော့ကျူးကျော်မှုစီရင်တင်ပြဖို့အတွက်မြေတွေကိုလိုက်တိုင်းခိုင်းပါတော့လေအဲဒီမှာရွာသားတွေကလည်းရုပ်ရုပ်တဲတဲဖြစ်ကုန်ကြပါလေအရာနဲ့ရွာသားတယောက်ကရွာပြင်မှာဖဲရနေတဲ့ရှိပါကိုအမြန်ပြီးခေါ်တော့တာပါရှိပါကလည်းအမြန်ရောက်လာပြီးတော့မူရလီခိုင်းထားတဲ့လူတွေအကုန်လုံးကိုပွဲချမ်းပြေးလိုက်ပါလေရှိပါပွဲချမ်းနေလို့မူရလီကလည်းတနတ်ကိုမိုးပေါ်ထောင်ပစ်ပြီးတော့ခြောက်လိုက်မှရွာသားတွေလည်းပြေးကုန်ကြတော့တာပါရှိပါကတော့မိုးပေါ်ထောင်ပစ်ပြီးလာခြောက်မနေနဲ့မိုင်းငါ့ကိုပြစ်လိုက်လို့ပြောပြီးမူရလီစီကိုပြေးလာလို့မူရလီကလည်းခြောက်တဲ့အနေနဲ့သူ့နေရွက်ကိုရှက်ပြီးတော့ပြစ်လိုက်ပါလေရှိပါငြိမ်သွားမှမူရလီရဲ့လူတွေကဖမ်းချုပ်ပြီးကျိုးနဲ့တုတ်ထားလိုက်ကြပါလေ။ညာဘက်ရောက်တော့လီလာဟာတေတော်ယူနီဖောင်းကြီးကိုဝတ်ထားပြီးအလုတ်ကပြန်လာတာကိုတွေ့လို့အကုံလုံးကဝိုင်းပြောနေကြတဲ့ပြင်ရှိပါကလည်းသူမကိုစိတ်ခုနေတော့တာပါ။ရွာမြေကိုကျူးကျော်ဆင်းတင်မို့မြေတိုင်းကြတော့
သူမကလည်းဝင်လို့နေတာကြောင့်ပါပြီးတော့ရှိဗာဟာသူ့ကိုကြိုးပြန်ဖြီထားပေးလို့မူရလီတို့လာပြီးတော့တူးထားတဲ့မြောင်းတွေကိုပြန်လိုက်ဖို့ပြစ်ပါတယ်နောက်ရမှာတော့မြေရှင်ခိုင်းလာလို့ရွာသားတွေမြေပိုင်ဆိုင်မှုစားဝတ်စားတမ်းတွေကိုစင်းယူဖို့ဆိုပြီးအကုန်ယူသိမ်းထားလိုက်တာပါရှိဗာကိုတော့ထိန်းထားတဲ့အနေနဲ့ညဘက်မှာမြေရှင်ကအရက်ခေါ်တိုက်လိုက်ပါတယ်ပြီးတော့လေစူတာကတော်တွေကတဲအိမ်လေးမှာမယံငယ်နဲ့သွားချင်းတွေးဖို့အတွက်ရှိဗာကိုအဖို့ခေါ်သွားလိုက်တာပါအရင်မှာရှိပါကခက်လန်းလန်းကစောင့်နေရင်တမန်တော်ကိုရုတ်တရက်မြင်လိုက်ရလို့လန့်ပြီးတော့စူတာကိုခေါ်ကပြေးကြပါတော့လေစူတာကလည်းဝက်စားတော်သေးချာမဝေ့ရပဲပေါင်းပြီးတော့နဲ့ပြေးရတော့တာပါရှိပါကလည်းလန့်တဲ့အချိန်နဲ့နောက်ရမှာနေမကောင်းဖြစ်သွားရပါလေပြီးတော့ရှိပါဟာဒေတော်ရာရှိမူရလီကိုဂီးမဆိုင်ပဲစူတာကခိုင်းလို့ဒေါ်တွေကတစ်ပင်တွေကိုခုတ်ချင်းလို့ခုတ်နေတော့တာပါပြီးတော့လည်းအမဲလိုက်ခွင့်ပိတ်ထားတာကိုလည်းနားမထောင်လို့မူရလီယာရွာတဲကိုလာပြီးတော့ပြောဆိုသွားပြန်ပါလေပြီးတော့စီကမ်းမိုင်းတွေလည်းပိုတင်းကြကအပင်ခုတ်တဲ့သူတွေကိုအချိန်ပြည့်စောင့်ကြည့်အေးယူဖို့အတွက်ကင်းသမားတွေကိုအချိန်ပြည့်စောင့်ကြည့်ခိုင်းထားကြပါလေဒါကြောင့်မတော်မြေရှင်ရဲ့လူယုံစူရာကာကငွေကြေးကိစ္စတစ်ခုနဲ့မူရလီကိုအပေးယူလုပ်ပါလေအဲ့ဒါကတော့ရှီပါတို့တစ်ခိုးခုတ်တဲ့အချိန်မှာအမိဖမ်းပေးဖို့ပြောလိုက်တာပါအဲ့ဒါနဲ့မူရလီကလည်းကားထုတ်ပြီးချက်ချင်းသွားပါတော့လေရှီပါတို့ကလည်းတစ်ပင်ခတ်ကြီးကြီးတစ်ပင်ကိုခိုးလှန်နေတော့မူရလီရဲ့ကားကအလားတစ်ပင်ကအလဲနဲ့ကြုံပြီးတစ်ပင်ကြီးကမူရလီတို့ကားပေါ်ကိုပြီးသွားခဲ့ပါတော့လေအရာနဲ့ထိခိုက်ဒဏ်ရာတွေရသွားပြီးမူရလီကိုစေးရုံတင်လိုက်ရပါလေမြေရှင်ကလည်းရှိပါကိုခေါ်ပြီးတော့စူတော့တာပါအစိုးရယာရှိတယောက်ကိုလှုပ်ကြံသလိုဖြစ်သွားတဲ့အတွက်သူလည်းဘာမှလုံးမပေးနိုင်လို့ရှိပါတို့ကိုရွာကနေခဏရှောင်ထားခိုင်းလိုက်ရပါလေနောက်ရမှာတော့ရဲတွေရောက်လာပြီးရှိပါတို့အဖွဲ့ကိုတရွာလုံးမှွေနောက်ကရှာပါတော့လေရှိပါတို့ကလည်းတောထဲမှာပုံအောင်နေလို့ရဲတွေကတွေ့မသွားကြပါဘူးရှိပါတို့အုပ်စုကလည်းတောထဲမှာပုံဆောင်နေတော့တညမှာအိမ်နေကြရင်းနဲ့ရှိပါကအိမ်မဆုတ်မှတ်ပြီးလန့်အော်လို့အကုံလုံးကလည်းလန့်ဖြန့်ကုန်ကြရပါသေးတယ်ရှိပါကလည်းအိမ်မဆိုးကအမြဲမတ်တဲ့အကျင်လေးကလည်းမပြောက်ပါဘူးတညမှာရှိပါရွာထဲခိုးဝင်လာပြီးသူ့အမေကိုလာတွေ့ပါလေအမေဖြစ်သူကလည်းထမင်းတွေကူးခတ်ကြွေးပြီးတော့စကားပြောနေတော့ရဲတွေရောက်လာလို့ထပြေးရတော့တာပါရှိပါတို့အုပ်စုတွေဟာဒေါ်ထဲမှာအိတ်နေကြတော့ခြေတန်ကြားလို့နိုးလာကြတော့စားစရာတချို့ကိုလာပို့ပေးတဲ့လီလာဖြစ်နေအောင်တွေးလိုက်ကြတော့မှသူတို့လည်းအငန့်ငန့်အပြက်ပြက်နဲ့စားကြပါတော့လေရှိပါကတော့လီလာကိုစိတ်ခုနေသေးလို့သူလာပေးတာကိုမစားဘဲနဲ့ဆန္ဒပြနေသေးတာပါအဲ့ဒါနဲ့လီလာကလည်းတန်ရုံးစင်ရှိလို့မှစွန်စားပြီးတော့လာကြွေးတာကိုမစားလို့ဆိုပြီးစားနေတဲ့သူတွေစီကလည်းစားလို့တော့မပြီးကြသေးခင်မှာအကုန်ပြန်ယူသွားခဲ့ပါတော့လေညာရတော့ရှိပါကလီလာအိမ်တို့ဟင်းစားရအောင်ငါးရီဖမ်းသွားပြီးပေးကသူမကိုလည်းခိုးတွေ့ခဲ့ပါလေပြီးတော့သူမကိုခေါ်လာပြီးရှိပါရဲ့စခန်းဖြစ်တဲ့တစ်ပင်ကြီးဘော်ကအိမ်လေးထဲမှာနှစ်ယောက်သားလွတ်လပ်မှုပြည့်နဲ့ချိန်တွေ့ကြပါတော့လေမနမိုးလင်းလာတော့လီလာကပြန်မို့အတွက်အိမ်လေးထဲကနေထွက်ကြည့်လိုက်တော့အောက်မှာကမူရလီနဲ့အဖွဲကစောင့်ကြုံနေကြပါလေအဲ့ဒါနဲ့ရှိပါဖမ်းခံရပြီးလီလာကိုတော့တတ်ညာတဲ့အနေနဲ့အလုတ်ကနေယာယီအနားယူခိုင်းလိုက်တာပါရှိပါကိုအချုပ်ခန်းထဲကိုထည့်လိုက်တော့သူငယ်ချင်းအုပ်စုလိုက်ကလည်းရောက်နေနေကြတာကိုတွေ့လိုက်ကြပါလေ။ရွာသားတွေကလည်းရှိပါနဲ့အုပ်စုကိုအာမခံနဲ့လွတ်ပေးဖို့အတွက်မြေရှင်စီကိုရောက်လာခဲ့ကြပြီးတောင်းဆိုနေခဲ့ကြတာပါ။အရာရှိကိုလှုပ်ကြံမှုဖြစ်လို့မြေရှင်ကလည်းဘာမှမတတ်နိုင်ကြောင်းပဲပြောလိုက်ရပါတော့တယ်။ရှိပါရဲ့ကိုဝန်းခွဲဖြစ်တဲ့ဂူရူဘာဟာတို့ရွာကဘူဒါကိုလာအကာပွဲမှာပင်နိုင်ကရတဲ့သူတစ်ယောက်ပါ။ဒါကြောင့်လဲသူ့ကိုရွာကလူတွေကလေးစားကြပါလေ။တဲမှာတော်တဲ့ကိုသူတောင်တဲ့လမ်းလျှောက်လာတော့မြေရှင်ကကားနဲ့ရောက်လာပြီးလမ်းကြုံလို့လိုက်ခဲ့ဖို့အတွက်ခေါ်လိုက်ပါလေသူကိုကားပေါ်ခေါ်တင်သွားတာကိုတူမီတနတ်တွေလှုပ်တဲ့ရွာထိပ်ကအဖိုးကြီးတယောက်ကလည်းတော်တဲ့အဝင်မှာကြုံလို့တွေ့လိုက်ကြပါလေအဲ့ဒီညမှာတော့ရွာထဲကိုကားကြီးဝင်လာပြီးပြန်ထွက်သွားမှရွာသားတွေကနိုးလာပြီးအပြင်ထွက်ကြည့်ကြတော့ဂူရူဘာရဲ့အလောင်းကိုလာပစ်ချထားတာကိုတွေ့လိုက်ကြပါတော့လေရှိပါကလည်းထောင်ထဲမှာအိတ်နေရင်သူတို့ရဲ့တမန်တော်ကငိုနေတာကိုအိမ်မက်မှတ်ပြီးတော့လန့်နိုးလာခဲ့ပါလေ။ရွာမှာလည်းဂူရူဘာရဲ့အလောင်းကိုတကြိုးဖို့ပြင်ဆင်ထားတော့မြေရှင်ကလည်းရောက်လာပြီးတော့စိတ်မကောင်းကြောင်းလာပြောသွားခဲ့တာပါ။ဂူရူဘာကိုလှုပ်သွားတဲ့ကောင်ကိုလည်းသူကိုယ်တိုင်ပြန်ပြီးတော့လက်စားချေမယ်ဆိုပြီးတော့လေဟန်ဆောင်ကကြုံးဝါပြနေပါသေးတယ်။အမှန်ကသူကိုယ်တိုင်ပဲတတ်လိုက်တာပါ။ကားပေါ်မှာတော့ကရွာမြေတွေကိုအကုန်လုံးကိုသူရဖို့အတွက်ဘူဒါကိုလာကာပွဲကြရင်ရွာသားတွေကိုပြောပေးဖို့အစဉ်ပြေမြေ၅ဧကပေးမယ်ဆိုပြီးဂူရူဘာနဲ့အပေးယူလောက်တာကိုဂူရူဘာကလက်မခံလိုက်လို့ပါပဲဒါကိုဘယ်သူမှမသိကြပါဘူးရွာထိပ်ကအဖိုးကြီးတယောက်ပဲသူတို့အတူတူကားပေါ်ပါသွားကြတာကိုတွေ့လိုက်တာပါ
ရှိဘာရဲ့မိနဲ့လီလာတို့ကလည်းရှိဘာကိုထောင်ဝင်းစားသွားတွေ့ပြီးတော့ဂူရူဘာအသက်ခံလိုက်ရတာကိုပြောပြလိုက်ကြပါလေ။မူရလီကိုလည်းရွာသားတွေထောက်ခံပေးမှသူတို့ဖြစ်ကျင်တဲ့တတော်ကျိုးဝိုင်းကိုကောင်းထည်ဖော်လို့ရမှာဖြစ်ကြောင်းရွာသားတွေနဲ့တိုက်ခံသိမ့်မလို့ဖို့အတားကိုရှည်တဲ့မတင်ဖို့ကိုအထက်လူကြီးကပြောပြနေပါလေ။ဒါပေမဲ့လက်တလုံးမှာတော့ရွာသားတွေကမြေရှင်ကိုယုံစားကြပြီးပိုင်ဆိုင်မှုစာဝဲစာတန်းတွေကိုမြေရှင်ရဲ့လက်ထဲကိုအပ်လိုက်ကြလို့မူရလီထက်ခြေလန်းတွတ်နေပါလေ။ဒီလိုနဲ့ပဲဘာမှမသိနားမလဲကြတဲ့ရွာသားတွေရဲ့ပိုင်ဆိုင်မှုမြေတွေဟာမြေရှင်ရဲ့နာမည်ပေါက်ဖြစ်ကုန်ပါတော့လေ။အဲလိုမြေကိစ္စကြောင့်မူရလီနဲ့မြေရှင်ဆူတာတို့ဟာအပြိုင်ဆိုင်တွေဖြစ်ကြပြီးဆူတာကရှိဘာကိုထောင်ကလွတ်အောင်လှုပ်ပေးပြီးတော့မူရလီနဲ့လှုပ်ပေးကထိတ်တိုက်တွေ့ခိုင်းဖို့ကိုအစီအစဉ်ဆွဲလိုက်ပါတော့လေ။ရှိဘာကလည်းဆူတာရဲ့အရှိန်နဲ့ထောင်ကနေလွတ်လာပြီးထွက်လာခြင်းမှာပဲဆူတာကအကြိုလွတ်လိုက်တာပါ။ဆူတာကလည်းရှိဘာတို့ကိုစားတောက်ပွဲလေးလှုပ်ပေးပြီးတော့အရင်ဆုံးကြိုဆိုလိုက်ပါလေ။အရင်မှာစားတောင်းနေရင်နဲ့ဂူရူဘာကိုတတ်တဲ့သူကိုဘာကောင်ကြီးပဲဖြစ်နေတယ်သူကိုယ်တိုင်ပြန်တတ်မယ်လို့ရှိဘာကဆူတာကိုပြောပါလေအဲ့ဒါနဲ့ဆူတာကလည်းရှိဘာကိုနှစ်ယောက်တည်းပြောစရာရှိလို့ရှိဘာလူတွေကိုပြန်ထွက်ခိုင်းလိုက်တာပါပြီးတော့မှဂူရူဘာကိုတတ်တာဟာမူရလီပဲလို့ပြောလိုက်တော့ရှိဘာဒေါသထွက်ပြီးချက်ချင်းပဲထွက်လာပါတော့လေဆူတာကတော့ဟန်ဆောင်ပန်ဆောင်နဲ့တားလိုက်ပါသေးတယ်ရှိဘာမူရလီစီကိုမသွားခင်မှာရွာထိပ်ကတူမီတနတ်လုပ်တဲ့ဖိုးကြီးစီကိုအရင်ဝင်ပြီးဒါချောင်းသွားလုံရင်းနဲ့စေးချောက်ဝင်းရှူနေပါသေးတယ်။အရာကိုကရှိဘာအတွက်ကံကောင်းခြင်းပါပဲ။အဲ့ဒီဖိုးကြီးကဂူရူဘာကိုတကယ်တတ်တာကမြေရှင်ဆူတာဖြစ်တဲ့ကြောင်းအဲ့ဒီနေ့ကမြေရှင်ကဂူရူဘာကိုကားပေါ်တင်ပြီးခေါ်သွားတာကိုသူတွေးလိုက်ကြောင်းကိုပြောတော့မှရှိဘာကလည်းသူ့ရဲ့ဥဒီချက်ကိုပြန်ပြောင်းရတော့တာပါ။ရှိဘာထွက်လာတော့မူရလီစီကိုသွာလာဆိုတာသိရအောင်ဆူတာကသူ့လူဆူတာကခေါင်းဆောင်နဲ့အုပ်စုကိုလိုက်ပြီးတော့ချောင်းခိုင်းလိုက်ပါလေ။အဲ့ဒီမှာဖိုးကြီးကဂူရူဘာကိုတတ်တာကဆူတာလို့ပြောပြနေတာကိုဆူတာကာတို့ကကြားသွားပြီးရှိဘာကိုဝင်တိုက်ခိုက်ကြပါတော့လေအဖိုးကြီးရဲ့တနတ်အလုံးယုံတစ်ခုလုံးပျက်စီးသွားတဲ့အထိတိုက်ခိုက်ကြပြီးတော့မှအခြေအနေမဟန်တော့လို့ဆူတာကာဟာသူ့လူတွေနဲ့ပြန်လှည့်ပြေးကြပါတော့လေအဲ့ဒီမှာဆူတာကာကိုရှိဘာကတွေးလိုက်တော့မြေရှင်ဆူတာဟာအထီးကတရားခံဆိုတာပို့ပြီးတော့တေးကြစွာတိလိုက်ရပါတော့လေအဲ့ဒါနဲ့ညာရင်းချင်းပဲဆူတာအိမ်ကိုလိုက်သွားပြီးဆူတာညသာစားနေတဲ့စပွဲမှာဝင်ထိုင်ကစင်ခေါ်စကားပြောခဲ့လိုက်ပါလေ။ရှိဘာဆူတာစီကနေပြန်လာတော့ဆိုင်ကယ်မောင်းနေရင်းနဲ့လမ်းမှာရုတ်တရက်တမန်တော်ကြီးကပေါ်လာသလိုမြင်အောင်လိုက်ပြီးလမ်းကဆိုင်ကယ်ပါမှောက်သွားခဲ့ရပါလေ။ပြန်ထလာပြီးကြီးလိုက်တော့ဒေါ်ဝတ်တကောင်ကသူ့ကိုခေါ်သွားလို့အနောက်ကနေလိုက်ကြည့်ရင်းနဲ့သူငယ်စင်ကသူ့အဖေဟာဘူတာကိုလာအကကာရင်တော်တယ်ပြေးဝင်ပြီးပျောက်သွားတဲ့နေရာကိုရောက်လာခဲ့ပါလေ။တဘောကတော့သူ့ကိုအဖေဖြစ်သူကလိုက်ပြီးတော့ကြီးရှုနေတယ်ဆိုပါတော့ဗျာ။ရွာထဲမှာလည်းသူတို့ယုံကြည်အားကိုးခဲ့ရတဲ့မြေရှင်ကြီးဆူတာရဲ့လောက်ရကိုတည်သွားကြလို့အားလုံးစုပြီးတော့အစည်းအဝေးလောက်ကတိုင်ပင်နေကြပါလေ။အဲဒီအစည်းအဝေးကတော့မူရလီဦးဆောင်လိုက်ခြင်းပါပဲ။သူတို့ရဲ့တစ်တော်ဌာနနဲ့ပူးပေါင်းလိုက်ကြပြီးဆူတာစီကမြေတွေကိုအရပြန်ယူကတစ်တော်ကျိုးဝိုင်းဖြစ်လောက်လိုက်ပြီးတော့အဲဒီနောက်မှာတော့ဆူဟာစီကနေတနာခန်စာပြန်တင်ကကို့မြေကိုပြန်လျှောက်ပြီးယူလို့ရတဲ့အကြောင်းရွာသားတွေနားဝင်အောင်ရှင်းပြပြီးတစ်တော်ဖွဲ့နဲ့ရွာသားတွေအားလုံးပူးပေါင်းလိုက်ကြပါတော့လေ။ရှိဘာကလည်းရောက်လာပြီးတော့ဂူရူဘာကိုဆူတာကတတ်လိုက်တဲ့အကြောင်းလာပြောပြတော့မှရွာသားတွေလည်းသိလိုက်ကြတာပါ။ရှိဘာမူရလီကိုတွေ့တော့သူစီသွားပြီးဖြစ်ခဲ့တာတွေကိုလည်းထားလိုက်တော့လို့ဆိုကတောင်းပန်လိုက်ပါလေ။ဆူတာကလည်းသူ့လူရက်တွေအကုန်ပေါ်နေပြီဖြစ်လို့မထူးဆက်ခင်းကကြမ်းရတော့မှဖြစ်တဲ့အတွက်သူ့လူတွေအားလုံးကိုခေါ်ပြီးတော့ရွာထဲကိုဝင်လာကြပါတော့လေ။ရွာထဲကိုရောက်လာကြတာနဲ့ရွာကိုပေးထားတဲ့မီးတွေအကုန်လုံးကိုဖျက်လိုက်ပြီးကားရီနဲ့တန်းစီကရွာသားတွေစီဝေးလုတဲ့နေရာကိုရောက်လာကြတာပါ။ဆူတာကိုယ်တိုင်ရွာသားတွေရှေ့ကဂုံထိတ်လေးမှာရပ်ပြီးတော့မူရလီရောက်နေတာကိုတွေ့လိုက်လို့နှုတ်ဆက်လိုက်ရင်းရှိဘာစိန်ခေါ်ခဲ့လို့ရောက်လာရတဲ့အတွက်ကျေးဇူးတင်ပါတယ်လို့တောင်ပြောလိုက်ပါသေးတယ်ပြီးတော့သူ့အကြောင်းကိုသိကြပြီဖြစ်လို့ဆွေးနွေးစရာမလိုတော့တဲ့အတွက်ကြောင့်ရွာမီတွေကိုထားခဲ့ပြီးအကုန်လုံးထွက်သွားကြပါလို့ပြောလိုက်ပါတယ်ရွာသားတွေကလည်းမထွက်နိုင်ဘူးလို့ပြောလို့ဆူတာရဲ့လူတွေနဲ့ရွာသားတွေရဲ့တိုက်ပွဲကစတင်ပါတော့တယ်မူရလီတို့အဖွဲ့ကလည်းရွာသားတွေဘက်ကနေတိုက်ကြတော့တာပါဆူတာဂုံထိပ်ပေါ်ကနေတူမီတနတ်နဲ့တွေ့ရလို့အကုန်လုံးကိုပြစ်နေပါတော့လေ။သူ့လူဆူတာကာကပြောနေပေမဲ့လေခလေးတွေပါမကြမ်းသူ့လူတွေကိုလည်းပြစ်တတ်နေပါတော့လေ။ဆူတာရဲ့ကောက်ကြီးတဲ့ပုံကပေါ်လာပါပြီ။အဲဒါကြောင့်သူ့ရဲ့လူဆူတာကာကသူ့ကိုပြန်တတ်မယ်လို့မှဆူတာရဲ့ညာလျုံလူမိုက်ကြီးကဆူတာကိုကာကွယ်ပေးနေလို့ဆူတာကာကလည်းကန်ဆိုးသွားခဲ့ရပါလေ။ရှိဘာကလည်းတိုက်ခိုက်နေရင်းနဲ့အလက်မှာဆူတာရဲ့ညာလျုံရဲ့လက်ချက်ကိုခံလိုက်ကြပါတော့လေ။ရှိဘာတေမလုံနဲ့သတိလျက်သွားခဲ့ရပြီးရုတ်တရက်တမန်တော်ကဝင်ပူးလာလို့ပြန်ထလာကဇူတာရဲ့လူအကုန်လုံးကိုချိန်မွှားပစ်လိုက်ပါတော့တယ်။
နောက်ဆုံးမှာတော့ဆူတာတယောက်ပဲကြံတော့တာကြောင့်စိတ်မကောင်းစွာနဲ့ပဲရှီဗာရဲ့ဓာတ်ချက်နဲ့ပွဲသိမ့်သွားခဲ့ရတော့တာပါဒီလိုနဲ့ပဲရွာသားတွေကလည်းတေတော်ဌာနနဲ့ပူးပေါင်းလိုက်ကြပြီးအစိုးရကပြန်ပေးအပ်တဲ့မြေကိုတရားဝင်ပိုင်ဆိုင်သွားခဲ့ကြပါလေရွာလေးရဲ့နေစဉ်ရိုးရာဓလေ့ဖြစ်တဲ့ဘူတာကိုလာဆိုတဲ့တမန်တော်ပူဇော်ပွဲမှာလည်းရှီဗာကဆက်ပြီးတော့အမွေဆက်ခံကကာပွဲတာဝန်ကိုဆက်လက်ထိန်းသိမ်းခဲ့တော့တာဖြစ်ပါတယ်ခင်ဗျာကျွန်တော်နေထိုင်နေတဲ့လူသားကဘာကြီးတဲ့မှာလူကောင်းတွေရှိသလိုလူဆိုးတွေလည်းအများကြီးပါပဲတချို့ကလည်းပေါ်ပေါ်ထင်းထင်းဆိုးမိုက်ကြသလိုတချို့ကလည်းမျက်နှာဖုံးစွတ်ထားလျက်နေပါကျွန်တော်ရင်တော့ကပြောခဲ့ဘူးသလိုပါပဲသိရင်ထားခဲ့ရမယ်ယာရီအတွက်နဲ့များလောဘတွေတက်အများတကာကိုဒုက္ခပေးမယိုင်းစော်ကားအနိုင်ကျင့်ဒီလိုလူတွေဘာကြောင့်များဘလို့စိတ်နဲ့ဓာရီကိုလုံနိုင်လဲဆိုတာကျွန်တော်အနေနဲ့ကတော့စဉ်းစားရကြက်လာပါတယ်ခင်ဗျာဆိုတော့ကျွန်တော်နေထိုင်တဲ့ဘဝခဏအချိန်လေးမှာသူတစ်ပါးကိုနိုင်တော့ကူညီကိုယ်ပဲဝိညာဉ်ကကိုချေရတဲ့သူတွေကိုဂယူဆိုင်ကိုရဲ့အတ္တမွေးဝမ်းကြောင်းပြီးတော့ကိုဝါသနာပါတာလေးတွေသူများကိုဒုက္ခမပေးဒုက္ခမရောက်စေပဲဒါလေးတွေကိုလှုပ်သွားရင်းနဲ့ကျွန်တော်ဘဝခဏတာလေးကိုကုံဆုံးကြရင်မကောင်းဘူးလားခင်ဗျာကျွန်တော်ကတော့ဒီလိုပဲယူဆမိပါလေဆိုတော့နားထောင်နေတဲ့ပရိသတ်ကြီးကရောကျွန်တော်တို့ရဲ့ဒီဘဝဆိုတဲ့အရာကြီးကိုဘလို့အထိပယ်ဖွင့်ကျင်ကြလဲဗျအောက်မှာရေးပေးခဲ့ကြပါအောင်နော်ကျွန်တော်တေချာလေးဖတ်ကြည့်ပါမယ်ခင်ဗျာဟုတ်ကဲ့ပါဆိုတော့ဒီနေ့အစီအစဉ်ကတော့ဒီလောက်ပါပဲဒီနေ့ရုပ်ရှင်ကားလေးကိုလည်းအားလုံးကြိုက်မယ်ထင်ပါတယ်ခင်ဗျာဆိုတော့နောက်နေ့မှလည်းခုလိုပဲလာပြီးတော့အားပေးကြဖို့ဖိတ်ခေါ်ပါစေ channel လေးကို subscribe လုပ်ရသေးတယ်လို့ထားပေးပါဦးဒီနေ့မှချိန်မီကြည့်ရှုကြတဲ့အတွက်ပရိသတ်များတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်အန်ခင်မူပါ